ဟုတ်ကဲ့တမီးနာမည်ကတမီးနာမည်အနီစာဖြစ်နေအနီစာတမီးကတမီးကတော့လီဆူလိုမျိုးပူတူပူတော်ဟာပူတော်ဟာဟုတ်တယ်အခုဒီမှာပြုံးလေမနေလားဟုတ်တယ်တမီးကအင်ထောင်ကြလာမှနေမှာပေါ့နော်တမီးယောက်ျားဒီမှာအင်ရှိတော့တင်းနေမှာခဏလာနေတာဟုတ်ပြီဟုတ်ပြီတမီးပြောပါအောင်ဒီနေ့တမီးမွေးနေတယ်ဟုတ်တယ်ဒီနေ့တမီးမွေးနေပေါ့နော်အဲဆရာတို့လေတွေ့ချင်နေပေါ့နော်ဆရာတို့ဆရာနဲ့ဆရာမကိုတွေ့ချင်နေဆရာနဲ့ဆရာမချိန်နှီးတိုင်းမှာပေါ့နော်ကောင်းကြီးဖြစ်တယ်ဆိုတာကိုတော့ Facebook မှာတွေ့နေပေါ့နော် Facebook တက်တဲ့ခါကျတော့တမီးအိမ်မှာလည်းနင်းစေချင်တာပေါ့နော်တမီးအိမ်မှာနင်းစေတမီးကနေနေတော့ပေါ့နော်ဆရာတို့ကလွေငွေပေးပြီးမှလည်းသွားဆုတောင်းခံလို့ရပါတယ်ဟိုတဲပါရေပေါ့နော်သွားပြီးမှလည်းဆရာတို့သေးတဲ့နေရာမှာသွားပြီးမှဆုတောင်းခံလို့ရတယ်ဒါပေမဲ့လေတမီးကကျတော့ဒီတမီးကောင်းကြီးရသေးချင်လို့ပေါ့နော်ရချင်လို့ပေါ့နော်ဆရာနဲ့ဆရာမကိုခေါ်တာဖြစ်တယ်ပေါ့နော်ပြီးတော့တမီးတယောက်သေးရတာမဟုတ်ဘဲနဲ့တမီးရဲ့ဝေဝါးလေးကိုလို့ကတော့ကိုလုံးပေါ့နော်ကောင်းကြီးရအောင်ပေါ့နော်တမီးကခေါ်လိုက်တာဖြစ်တယ်ပေါ့နော်အဲကြောင့်ဒီနေ့ပေါ့ဆရာလာတို့ဆရာနဲ့ဆရာမလာလို့ပေါ့နော်ဒီနေ့ရွာလူတာကိုလုံးလုံးမြောက်တယ်ပေါ့သူတို့တော့စိတ်ဝေစားကြတယ်ပေါ့နော်အဲ့တကယ်ပဲစုတောင်းခါတယ်တမီးကရမ်းပြောတယ်ပါပြောတယ်ဟုတ်လားတမီးကဒီလိုလုံနေချင်တာပေါ့နော်ဒါပေမဲ့လည်းအခုပြောတော့လို့ပေါ့တမီးကလည်းဆရာတို့လည်းတိကျမနော်တမီးချင်းရတာနည်းနည်းခဲ့လို့ပေါ့နော်အစားပြီးမှပြန်တော့ခုနကလည်းအများကြီးလာတယ်ပေါ့ဆက်ပြန်တော့ဆိုအေးဒါပေမဲ့ဘုရားတခင်ပေါ့နော်ပူဆောင်ပေးတဲ့လူနဲ့ပေါ့နော်ကြံတဲ့လူနဲ့ပဲလို့ပြရစီပေါ့ဘုရားတခင်နည်းနည်းများပူဆောင်ပေးပါဆိုပြီးမှတမီးကစုတောင်းခဲ့တာပေါ့နော်အဲ့ဆရာတို့လာတဲ့ခါကျလေတမီးကတော့မျက်ရည်ပြရတော့ပျော်လို့ပေါ့နော်ရောက်လာတယ်ဒါပေမဲ့ဆရာရေးပေါ်တော့လူမြောက်စေပါဘုရားတခင်လူမြောက်စေပါလူမြောက်စေပါဆိုမဲ့တမီးနဲ့စိတ်ထင်းကဆုတောင်းခဲ့တယ်ပေါ့နော်ဒါမဲ့တကယ်ကိုလူမြောက်တယ်ပေါ့နော်ရဟန်းပြောတယ်တမီးရတယ်ဆရာတို့ရောက်လာတာရဟန်းပြောတမီးတဲ့တော့မထိုင်မတန်ပေမဲ့လေဘုရားကတကယ်ပဲတမီးကပူဆောင်ပေးတယ်ပေါ့နော်ဆရာတို့ကတော့ပေါ့နော်ဆရာတို့ချိန်နည်းတိုင်းမှာပေါ့နော်အဲလူမြောက်ချင်းရမယ်မကောင်းကြည့်ခံစားရမယ်ဆိုတာတမီးဘဝမှာခံစားရမယ်ဒီတမီးဘဝမှာပေါ့နော်ဒီလိုမွေးနေဆိုတာတခါမှလည်းမလို့ဘူးမလို့ဒီမှုလေးမခွေးဘူးဒီမှာတမီးကတော့တော်သူဆိုတော့ဒီမလားဘာမှလည်းမလို့ဘူးပေါ့နော်တမီးရဲ့မျိုးသားတော့ဘုရားဘုရားဘာသာပေါ့နော်ဘုရားဘာသာရဲ့ခါကြတော့လေဘုရားဘာသာဖြစ်တဲ့ခါကြတော့တမီးနဲ့တော့တင်းနေကြိုက်မိနေဘူးပေါ့နော်အဲ့လိုမျိုးကတမီးကကြတော့ရမ်းပေးလူချင်တယ်အဲ့လိုမျိုးစိတ်ကြည့်ပေါ့နော်အဲ့ကြောင့်အခုလေတမီးကကြတော့နေ့ကနေစစ်စစ်ပေါ့တမီးယောက်ျားပြောရလေနော်ဒါမဲ့အခုဒီနေ့အစစ်စစ်ဖြစ်သွားတယ်ပေါ့နော်ဒါမဲ့သွားကြတော့စိတ်မကောင်းတော့ဖြစ်နေပါပဲနော်မလုပ်ဘူးရလို့ပေါ့နော်ဒါမဲ့လေတမီးကရတယ်ပေါ့နော်ငါလုပ်မယ်ပေါ့နော်ငါရတယ်ဘာဖြစ်ဆိုတော့ဆရာတို့ကိုတမီးကစုတောင်းခံချင်တာတခါပေါ့နော်ပြီးတော့ဒီကောင်းကြီးပေးစေချင်တာဒီလူဟာလူတွေပေါ့ကောင်းကြီးပေးစေချင်တာဟုတ်ကဲ့ဟုတ်ကဲ့ဒီစိတ်နဲ့တခုနေပေါ့တမီးကတော့ဒီလူကြိုးစားလိုက်တာပေါ့နော်တမီးကတော့မနေ့ကတော့ပေါ့နော်နင်းတော့ပြန်ပါတော့ပေါ့နော်ဆရာတို့ကမလို့ဘူးဆိုတော့လည်းဒီနေ့ခုန်နေပေါ့နော်ဒီနေ့ခုန်တဲ့ဆရာမဆရာတို့နဲ့ဆရာမတွေ့ရမယ်ဆိုတော့ရရင်ခုန်နေပေါ့ဟုတ်ကဲ့ငါ့ကိုတော့ဒီနေ့ပေါ့နော်ကျမပေါ့နော်နင်းစိတ်ခုန်နေနေမှပြည့်ပြီးမှပေါ့နော်နောက်ဘဝတစ်လျှောက်လုံးမှတမီးကောင်းစားတော့မယ်ပေါ့နော်အာမင်အာမင်အဲယူကြည်တယ်ပေါ့နော်ရဟန်းကိုယူကြည်တယ်အဲ့လိုမျိုးနဲ့ပေါ့နော်တမီးဒီလိုလုပ်ခဲ့တာဖြစ်တယ်ပေါ့နော်ဒီနေ့ဒီမှာရောက်လာတဲ့သူတွေကပုံလုံးလုံးမြောက်တယ်ပေါ့နော်အာမင်အာမင်တမီးလည်းတည့်တော့နင်းစိတ်ထဲမှာရောက်ကြော်တယ်ပေါ့နော်ပီတိဖြစ်တာပေါ့နော်ပီတိဖြစ်တယ်ဘယ်လိုမှပြောပြလို့မတတ်ဘူးပီတိဖြစ်တယ်ပေါ့နော်ဟုတ်ကဲ့တမီးကြောင့်တမီးကြောင့်သူတို့လည်းအလင်းစကားရသွားတယ်ဟုတ်ကဲ့တမီးလည်းလို့ပေါ့နော်အကုန်လုံးကလိရစေချင်လို့ပေါ့နော်အေးဟုတ်ပြီဟုတ်ပြီခေါ်လိုက်တာဒီနေ့ဒါတော့အရန်ကျေးဇူးတင်နေပါဘူးဘယ်လိုဖြစ်လဲအရန်ကျေးဇူးတင်နေအာမင်အာမင်တမီးကိုမွေးနေ့မှာဘုရားတမီးကိုတာဝန်ကောင်းချီးပေးမယ်နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့နော်ဘုရားကောင်းချီးပေးပါစေနော်ဟုတ်ကဲ့ပါဟုတ်ကဲ့